Alomamingla, in your education, my name in Jamet in Jailan Singaro, G8 in your canny lesson 23 webshabare, Shadow Post and Namati, let jump Posarigo, select in Japidua Mabe, Pshabari. Namagangi. 2.25 လို့ပေးထားပါတယ်ဒါကိုဆရာတို့က fresh ရှင်းပြောင်းပါမယ်ဒသမပြောက်ချင်း100နဲ့မြောက်ပါတယ်100နဲ့မြောက်လို့ရရှိလာတော့တန်ဖိုးဒီ225ပါပိုင်းဝေးကို100နဲ့မြောက်ပိုင်းကြီးကိုလည်း100နဲ့မြောက်ပါမယ်ပိုင်းကြီး100နဲ့မြောက်လို့ရရှိလာတော့တန်ဖိုးဒီ100ပဲဖြစ်ပါတယ်ဆရာတို့နှစ်ထပ်ကိန်းပြောင်းပါမယ်225 the 50 square bar 100 the 10 square bar ထို့ကြောင့်50 by 10 the whole square ပဲဖြစ်ပါတယ်15ကိုတီးပြီးတော့10နဲ့စလို့ရရှိလာတော့တန်ဖိုးဒီ1.5ပဲဖြစ်ပါတယ် the whole square ပါကိန်းတစ်ခုဤနှစ်ထပ်ကိန်းသိရင်ထိုကိန်းဤနှစ်ထပ်ကိန်းရှာပေးလို့ရပါပြီထို့ကြောင့် square root of 2.25 equal 2.25 ရဲ့နေရာမှာ1.5 the whole square အစားသွင်းပါမယ်ရရှိလာတော့တန်ဖိုးကိုပြောပါဆိုရင်1.5ပဲဖြစ်ပါတယ်324 ဤသုဒ္ဓစာခွဲကိန်းရှာပါမယ်နှစ်တက်လီနှစ်ပါနှစ်6လီ12ပါနှစ်နယ်လီ4ပါနှစ်8လီ16ပါနှစ်တက်လီ2ပါ329လီပါ39လီ29ပါ33လီ9ပါ3တက်လီ3ပါ324ရဲ့စာခွဲကိန်းတွေကိုပြောပါဆိုရင်2 square into 3 power 4ပဲဖြစ်ပါတယ်ထညုံကိုဆရာတို့နှစ်ထပ်ပုံထုတ်ပါမယ်2 into 3 square ပဲဖြစ်ပါတယ်ကိန်းတစ်ခုဤနှစ်ထပ်ကိန်းသိရင်ထိုကိန်းဤနှစ်ထပ်ကိန်းရရှာပေးလို့ရပါပြီထို့ကြောင့် square root of 324 equal 324ရဲ့နေရာမှာ2 into 3 square the whole square အစားသွင်းပါမယ်ရှားရှိလာတော့တန်ဖိုးသည်2 into 3 square ပဲဖြစ်ပါတယ်33လီ9ပါ9နှစ်လီ18ပါရရှိလာတော့အဖြေကိုပြောပါဆိုရင်18ပဲဖြစ်ပါတယ်ပု္ပ္ပာနံပါတ်ကငယ်နဲ့နံပါတ်ကကြီးရရင်နံပါတ်5နဲ့နံပါတ်စာလုံးလေးရပါမယ်နံပါတ်5ဒီ11 square နဲ့ညီမျှပါတယ်နံပါတ်စာလုံးဒီ20 square နဲ့ညီမျှပါတယ်ကိုတိုင်းတွက်ချက်ကြည့်ပါယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ